ယောက်ျားလေးတွေနေနဲ့မိမိချစ်သူမိန်ကလေးရဲ့သဘောဆန္ဒကိုလေးစားရမယ်ပြီးတော့ဒီသဘောတူညီချက်ရယူရဲဆိုတဲ့နေရာမှာလဲခြောက်လန့်မှုတွေကြောက်ရွံ့မှုတွေပါပဲနဲ့ဒီမိန်ကလေးဘက်ကပေါ့နော်မိကိုယ်တိုင်လိုလိုလားနဲ့ပေးအပ်တဲ့အခြေအနေမျိုးကိုခေါ်တာဖြစ်ပါတယ်ပြီးတော့ဒီသဘောဆန္ဒမှာပါတယ်လိန်ကိစ္စအပြုတ်မှုကဒီလိန်ချမ်းဖတ်မှုဖြစ်ပါတယ်ပေါ့အတူနေဖို့ဆုံးဖြတ်လိ
လည်းလက်တွေ့မှာစနေတကျနဲ့လိုင်းနာကျင့်သုံးမှုလိုပါတယ်